င်္ဂလာပါကျွန်တော်နန္ဒပါ Samri TV 7PN ရဲ့ပထမဆုံးသတင်းပုံအနေနဲ့လွတ်လပ်ရေးနှုတ်ခတ်ဆက်သွန်လွားကိုတက်ချုပ်ကဒီချုပ်ပါတီစီပထမဆုံးချိန်ပေးဖို့ဆိုတဲ့သတင်းကိုတင်ဆက်ပြသွားမှာဖြစ်ပါတယ်။ဒီကနေ့မှာကြောက်တဲ့လွတ်လပ်ရေးနှုတ်ခမ်းနားပါတော့အာဏာရပါတီမျိုးသားဒီမိုကရေစီအဖွဲ့ချုပ်စီကိုတက်မတော်ကာဝေးစီဦးစီးချုပ်ကလွတ်လပ်ရေးနှုတ်ခတ်ဆက်သွန်လွားပေးပို့လိုက်ပါတယ်။တချိန်ကတိုက်ခန့်ပါတီဖြစ်ခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်စီကိုတက်မတော်ကာဝေးဦးစီးချုပ်ကဒီလိုနှုတ်ခတ်ဆက်သွန်လွားပေးပို့တာပထမဆုံးချိန်ဖြစ်တယ်လို့ပါတီရဲ့ပြောခွင့်ရပုဂ္ဂိုလ်ဒေါက်တာမျိုးညိုဟာဆိုပါတယ်။တော်လာတော့ရခိုင်စစ်ဌာနချုပ်ကနေတဆင့်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌစီကိုလိမ့်မူပြီးပြေပို့ခဲ့တာပါဒီလိုတုံလွာပြေပို့လာတဲ့ပေါ်နိုင်ငံရှိရေးအတွက်အကောင်းမြင်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီပြောခွင့်ရပုဂ္ဂိုလ်ဒေါက်တာမျိုးညိုဟာဆိုပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဘိုးလုံးမှုဆောင်ဖွဲ့ဝင်မုံရဦးအောင်ရှင်ကလည်းတက်မတော်ကာဝေးဦးစီးချုပ်အနေနဲ့အခုလိုတုံလွာပြေပို့တာကောင်းတဲ့လက္ခဏာဖြစ်ပြီးကြိုးဆိုတယ်လို့ပြောပါတယ်ဒီကနေ့ကြောက်တဲ့လွတ်လပ်ရေးနေ့က82နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်ပြီးလွတ်လပ်ရေးနေ့အခမ်းအနားကိုပြေပို့လာတဲ့သမ္မတရဲ့တုံလွာထဲမှာတော့နိုင်ငံနဲ့တင့်လျော်တဲ့အခြေခံဥပဒေပေါ်လာဖို့ကြိုးစားသွားမယ်လို့ဆိုထားပါတယ်။မြန်မာဒီမိုကရေစီဖွဲ့ချုပ်ရုံးချုပ်မှာကျင်းပတဲ့လွတ်လပ်ရေးနေ့အခမ်းအနားမှာတော့လက်ရှိအခြေခံဥပဒေကလွတ်လပ်ရေးနဲ့မထိုက်တန်သေးဘူးလို့အခမ်းအနားသဘာဝပတိဖြစ်တဲ့ဦးဟန်သာမြင့်ကပြောပါတယ်။မြန်မာဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့လွတ်လပ်ရေးနေ့ကြေညာချက်မှာတော့ပါတီဟာပတ်ပေါင်းစုံဖိအားနဲ့စိန်ခေါ်မှုအကျပ်တဲတွေကိုရုန်းကန်နေရဆဲပဲလို့ဖော်ပြထားပါတယ်။82နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကတော့နေပြည်တော်ရန်ကုန်ပါဝင်နိုင်ငံအနှံ့မှာကျင်းပခဲ့တာပါ။နောက်ထပ်သတင်းပုံအနေနဲ့ကော်တောင်းမြို့မှာမုံတိုင်းအန်ဒီရဲ့သတိထားဖို့လိုက်လံသတိပေးနေဆိုတဲ့သတင်းကိုတင်ဆက်ပြသွားမှာဖြစ်ပါတယ်။ပူပိုင်းမုံတိုင်းပါပတ်ဟာကော်တောင်းမြို့အရှိတောင်ဘက်မိုင်200ကျော်ခန့်ကွာပင်လယ်ပြင်ကိုဘိုးပြုတ်နေရကြောင်းမုံတိုင်းအန်ဒီရဲ့သတိပြုကြဖို့တပ်ဆိုင်ရာတာဝန်ရှိသူတွေကကော်တောင်းမြို့မှာလိုက်လံသတိပေးနေပါတယ်။ထိုင်းပင်လယ်ကွေ့မှာဖြစ်ပေါ်ခဲ့တဲ့အဲ့ဒီမုံတိုင်းဟာဒီကနေ့ညပိုင်းမှာကော်တောင်းမြို့ရဲ့တောင်ဘက်ထိုင်းနိုင်ငံနခွန်စီတမာရက်မြို့ကိုဖျက်ကျော်ဝင်ရောက်ပြီးကပ်ပလီပင်လယ်ထဲကိုရောက်ရှိသွားနိုင်တယ်လို့မိုးစလားဆိုထားပါတယ်။ဒါကြောင့်မုံတိုင်းအန်ဒီရဲ့သတိပြုနေထိုင်ကြဖို့အတွက်လက်ကမ်းစာဆောင်တွေပိုစတာတွေကိုဖျက်ဝင်နေပြီးဘေးကင်းလုံခြုံတဲ့နေရာတွေမှာနေထိုင်ကြဖို့လိုက်လံသတိပေးနေရတယ်လို့ကော်တောင်းခရိုင်ဘေးအန္တရာယ်စီမံရေးယုံယာယီတောင်ကဦးစောမြဖောင်ကပြောပါရယ်ဒီကနေ့ညနေပိုင်းထိကတော့ကော်တောင်းမှာရာသီဥတုကတာယာနေရလို့လည်းသိရပါရယ်ဒါပေမဲ့ပင်လယ်ပြင်ကိုထွက်ခွာပဲငါးဖမ်းလေတွေငါးတဲ့လေတွေနဲ့ရေလုံသားတွေကိုပင်လယ်ပြင်ထွက်ခွာတာတွေမလုပ်ဖို့တားမြစ်ထားပြီးငါးဖမ်းလေတွေကိုဘေးလွေရာပြောင်းရွှေ့ထားဖို့ခရိုင်ငါးလုံခြုံရေးဦးစီးဌာနသတိပေးချက်ထုတ်ပြန်ထားပါရယ်ပုံတိုင်းရဲ့အရှင်ကျောက်ပြေဝချုံပေါ်မုတ်တမခွေမုန်တင်းသားကြီးကဲဝန်တချောင်းနဲ့ကမ်းလုံပင်လယ်ပြင်မှာမိုးတက်လေပြင်းတွေကြာပြီးလိုင်းကြီးနိုင်မယ်လို့မိုးစလားရဲ့ထုတ်ပြန်ချက်မှာပါရှိပါရယ်မလို့သားပညာရှင်ဒေါက်တာထွန်းလွေရတော့မုံတိုင်းရဲ့အများဆုံးလေတိုင်တုံးဟာတနအယိုရှင်ပိုင်း40ခန်းရှိနေရလို့ဆိုထားပါဗျ။မုံတိုင်းဖြတ်ကျော်ဝင်ရောက်နိုင်တဲ့ထိုင်းနိုင်ငံတောင်ပိုင်းမှာရှိတယ်။ညီမလူသမားတွေကိုမုံတိုင်းအန်နေရသတိထားဖို့ညီမလူသမားတန်ရာရှိရုံကမင်းရသတိပေးထားပါဗျ။ထိုင်းတောင်ပိုင်းမှာရှိတဲ့ပင်လယ်ကမ်းခြေပန်းဖြေစခန်းတွေမှာရောက်ရှိနေတဲ့ကမ္ဘာလက်ခီးသွားတွေဟာမုံတိုင်းဝင်မယ်ဆိုတဲ့သတင်းတွေကြောင့်မုံတိုင်းရှောင်မှုအတွက်ပေးလို့ရအောင်ထွက်ခွာနေပြီလို့သိရပါဗျ။နောက်ထပ်သတင်းပုံအနေနဲ့အောက်ဆိုင်းရုပ်ရှင်မှာဝတ်မဲ့ဝတ်စားတွေကိုဇိုင်းနာ9ဦးပါတဲ့ဖွဲ့ကတောင်းအယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အောက်ဆိုင်ရုပ်ရှင်မှာပါဝင်မဲ့တေးဥဆောင်တွေအားလုံးရဲ့ဥစားတွေကိုနမကျော်ဒီဇိုင်နာ9ဦးပါဝင်တဲ့အဖွဲ့အားတောင်းအယူစီစဉ်ပေးသွားမယ်လို့သိရပါတယ်။ဥစားဒီဇိုင်နာအဖွဲ့အားရုပ်ရှင်မှာပါဝင်မဲ့ဥစားတွေအားလုံးကိုဖန်တီးချုပ်လုပ်သွားမှာဖြစ်ပြီးအခုဆိုရင်နမူနာစတင်ချုပ်လုပ်နေပြီလို့ဗိုလ်ချုပ်ရုပ်ရှင်ဒါရိုက်တာအကယ်ဒမီလူမင်းကပြောပါတယ်။ဒီဇိုင်နာအဖွဲ့မှာတော့ဒီဇိုင်နာမမြင့်စုမိုးကိုပေါပေါလက်လက်ပြီးစိုးအောင်ရုံရုံသွင်းစုထွေမေးတက်လွင်တို့ပါဝင်သွားမယ်လို့သိရပါတယ်။ဗိုလ်ချုပ်ဆိုင်ရဲ့အထုပ်ပတိကိုရိုက်ကူးမဲ့အောက်ဆန်းရုပ်ရှင်ကိုဇလန်းစံညုံပြုစုရေးနဲ့ရိုက်ကူးတိဖြည့်ရေးအမှုပညာဖန်တီးရေးတမိုင်းထောက်တာစီစီစားတဲ့ဆက်ကော်မတီတွေဖွဲ့စည်းထားပြီးပါပြီ။ရုပ်ရှင်ရိုက်ကူးတာတွေတော့ဒီနှစ်မှာစတင်ရိုက်ကူးသွားမယ်လို့သိရပါတယ်။နောက်ဆုံးသတင်းပုံအနေနဲ့တရုတ်နိုင်ငံမြောက်ပိုင်းမှာနိုင်ငံတကာရေခဲပပုပြိုင်ပွဲတစ်ခုကိုကျင်းပနေဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တရုတ်နိုင်ငံမြောက်ပိုင်းမှာနိုင်ငံတကာရေခဲပပုပြိုင်ပွဲတစ်ခုကိုကျင်းပနေပါတယ်။ဒီဇင်ဘာ30ရက်ကစတင်တဲ့ Ice Nova နိုင်ငံတကာရေခဲပပုပြိုင်ပွဲကိုဟိုင်လောင်ကျန်းဒေသမှာကျင်းပနေတာဖြစ်ပြီးတော့နိုင်ငံပေါင်း12ခုကလူပညာဖန်တီးမှုအဖွဲ့16ခုကပါဝင်ရှင်ပြိုင်နေပါတယ်။တရုတ်၊စပိန်၊အီတလီ၊ရုရှား၊အီဂျစ်နဲ့မက္ကဆီကိုပါဝင်နိုင်ငံစုံကရေခဲပုပညာရှင်64ဦးကအေးပြတဲ့ဆောင်းရာသီကိုအန်တူပြီးတော့လှပစံပြတဲ့လူပညာလက်ရာတွေကိုဖန်တီးနေကြပါတယ်။အီဂျစ်နဲ့ပိုလန်ညွန်ပေါင်းတင်ရဆိုရင်တက်ကနေရထဲမှာတွေ့မြင်ရတဲ့ရှေးအီဂျစ်လက်ရာရုပ်ထုကြီးတွေကိုရေခဲနဲ့ဖန်တီးနေပါတယ်။အင်ရှင်တရုတ်ကတော့ရေခဲပုပညာရှင်အသင်း3ခုအထိစေလုပ်ပြီးရှင်ပြိုင်စေခဲ့ပါတယ်။ဘူးပြိုင်ပွဲနဲ့တူရေခဲစီးနှင်းတွေနဲ့ဆက်ဆက်တဲ့တခြားအကစားနည်းတွေဖျော်ဖြေပွဲအစီအစဉ်တွေကိုပါထည့်သွင်းထားကြောင်းသိရပါတယ်။ Samri TV ရဲ့ည9:00 တဲ့သတင်းတွေကိုညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။